အားလုံးပဲမင်္ဂလာပါရှင်။အခုတစ်ခါဖက်ပြပေး channel ဝိတုကတော့ဆ ्याम ကြီး channel ချုံမမလေးရေးသားတဲ့ကုသိုလ်ဘိုဟေဝိတုတို့လေးပဲဖြစ်ပါတယ်ရှင်။အခန်း1မအူသည်ယထာရင်းများထိုင်စရာခုံနှံအလွတ်နေရာကိုလိုက်ရှာနေသည်။ပခုံး၌လွေထားသောအိတ်ကြီးကိုလက်နှင့်ပိတ်ရက်လက်တစ်ဖက်ကထမင်းကိုပြည့်၍တူတူဆွေးလာကခြေလန်းကြီးကြီးနှင့်ရှောက်လာလေသည်။မအူနာမအထုတ်ကြီးတထုံနဲ့လက်ဆွေချင်းကိုပိတ်ထားသောမိရထအလုတ်သမားများမှမအူကိုအမိတုတ်တုတ်လိုက်လာရသည်မအူ၏အရက်မှာပူ၍ရထားတွင်းနားကိုကက်ကာနေရာလွတ်ကိုလေဆက်လျက်ခြေပြားထောက်ကကြည့်နေရသည်တတွေလုံးလူတွေငပိငချင်းလိုတိတ်နေကြသည်နေရာလွတ်ဆို၍မတွေ့ရချေတွင်းနားတစ်ခုကိုကက်လျက်ခြေပြားထောက်ကဒေတိုင်းကိုဆက်၍ကြည့်နေစဉ်ခေါင်းနောက်ကဆံခွေမှပြောက်ကျသွားပြန်သည်။နောက်တွေ့ထုံထားသည့်တပတ်ရှုစတုံးမှစမိတ်ရှိရှိကခါးစီကိုရှော့ချလိုက်။စိတ်တူတူဖြင့်ကြမ်းကြမ်းဆွဲကရှေ့ပစ်လိုက်သည်။အင်အားကြီး၍နှစ်သိန်းဆက်၌စပင်းများကျွတ်ပြက်ကုန်တို့မတက်ဖြစ်ရလေ။တင်းမစီပြက်ပစီမင်းနေရှိခဏခဏပြုတ်ကြရသလားဟုစပင်းကိုပင်မင်းနေမိသည်။ထိုင်စရာနေရာကလည်းမရခက်လိုက်တာ။စိတ်ပန်ထားသောဒေါနာပန်းခင်ကြီးပင်မြေပေါ်မှကြကြံခဲ့ပြီ။မအူသည်အပြေးအလွှာလျှောက်သွားနေသည်။တနခါပေါင်နာမရှိပြောင်းတင်းနေသောမအူ၏မျက်နှာပေါ်၌ရွှေပေါင်များအတိလိုက်ယိုစီးကြလာလေသည်။နိုင်လွန်လက်ပြားဂျိုင်းပြက်အင်ဂျင်နား၌ကွက်ဆူနေသောရွှေတို့သည်ကဖုန်တင်းချိတ်ထားသောရေမက်နားစီကိုပြက်နေသည်။နိုင်လွန်လက်ပြက်အင်ဂျင်တွင်ဇီးပူသီးလောက်ရှိသည့်နိုင်လွန်ဘောလုံးကျည်သည့်အနီရောင်ကိုတက်ထားသည်။ကျည်သည်မှာအလုံးကြီးပေသည့်အလုံးပေါ်သည့်ခေါင်းပေါ်တွင်ဘေးရုပ်ကလေးတွေပျောက်ထားသောနက်ပြခန့်တူတူးတပင်ကိုလေးဝတ်ထားသည်စိတ်ရှိသလောက်အပြေးလွှားရှောင်နေရမှဖက်နက်အသေးဆက်ဆက်ကပေါက်လာပြန်ရောဖက်နက်ကိုလေးဒေါ်ပွားသည်မအူသည်နောက်ဆုံးတွင်မှပြန်လည်လာခဲ့၏ပထမတန်းတွေးသည့်များလွန်ခဲ့ပြီးတွေးဟောင်းတစ်ခုကိုဖြတ်ကျော်သွားစဉ်ဟောဟောမေအတို့ကြီးပင်နာပြောထိုင်မလားဟုမိထားလောက်သမားကလှမ်းပြုတ်လိုက်ရာပြန်၍လည်လာခဲ့ရသည်တွင်နာကိုကမီလီရဲ့ခြေပြားထောက်ကအလုသမားပြသောနေရာကိုလမ်းရွေကြည့်လိုက်သည်အသက်50ခက်ပိန်ပိန်ကလစင်မိန်းမကြီးသည်နှစ်ယောက်ထိုင်ခွန်တစ်ခု၌တူဦးသေးထိုင်ဒီကသူ့ဘေး၌ဖာကြီးတစ်လုံးကိုချထားသည်မအူမှာတွေးဖို့ကိုတိုးဝှေ့တက်ရလိမ့်၏ဖာကြီးကိုဘေးတွင်ချလျက်ထိုင်နေသောအတော်ကြီးကဖာဘေး၌လာရက်သောမအူကိုမျက်ခုံးပင်၍ကြည့်လိုက်ကတစ်ဖက်ကိုခြာကနေမျက်နှာလှည့်သွားလေသည်အတော်ရဲ့အတော့ပါကြီးတစ်စိတ်လောက်အောက်ချမထားနိုင်ဘူးလားကျမနေရမရလို့ထိုင်မရစေမမြင်ကြအောင်ဆောင်နေတော့တော်ကြီးသည်မချားကျင်အောင်ဆောင်ရွက်လေးမဖြစ်စိတ်ကပေါက်လာသည်နေရရအောင်ဒုက္ခခံပြီးဘုရားယုံကိုလာဆင်းပြီးအိရတာတွေးထိုးထိုးချင်းဥအောင်လူတဲ့ယူထားရသောနေရာဖြစ်သည်လမ်းတွင်တညအိတ်သွားမိဖြစ်၍ပြင်းမနာကြလျင်ဖာချပြီးကိုရမည်ဒီဖာကိုအောက်ကိုချလို့မဖြစ်ဘူးဟဲ့ဖာထဲမှာကငွေတွေပစ္စည်းတွေဒီပြည်နေရာရောမရှိဘူးလားမအူသည်ပြည်စီများကိုတန်းမို့သောတင်ခိုင်းအားဒိုကြီး၏နေရာကိုကြည့်လျက်နေရာမပေးချင်မှန်းသည့်လေသည်မပေးချင်သည့်နေရာကိုရောက်အောင်ရှစ်ကိုဦးတင်စကားပြောရလေသည်နေရာမရလို့ပါတတော်ရဲ့အောက်ကိုမချချင်လေအပေါ်မှာတင်ပေးပါမေကျမကပြင်းမနာမှဆင်းပါပါထိုင်စရာကလေးတို့ပေးပါအတော်ရဲ့ထိုင်ကုန်နဲ့မျက်နှချင်းဆိုင်ထိုင်ကုန်၌လေမယားနှစ်ယောက်ထိုင်နေကြသည်ဖာကြီးကိုထိုင်ကုန်အောက်ကိုချလျက်ချင်းမချတာအောင်အနေကျက်စရာရှိ၍ယောက်ျားကြီးကဖာကြီးကိုစင်ဖို့တင်ရန်ဝင်ပြောသည်ကျုပ်တင်ပေးပါမယ်ဗျာအပေါ်မှာတင်ထားရင်လည်းရပါတယ်ခရီးသွားချင်းချင်းရှောင်ရှောင်ရှိရှိပေါ့ဗျာပြင်မနာစင်းပြီဆို၍ဒိုကြီးရင်ထဲ၌အတန်ငယ်ပော့ပွားသွားသည်နေရာယူစင်ကမန်းကလေးကိုလိုက်မိခရီးသည်မထိုင်နိုင်အောင်ပြင်မနာစင်းမိခရီးသည်မျိုးအနားမှာအကာအကွယ်ရှိဖို့လိုချင်နေသည်သူမသာပြင်းမနာကိုရောက်လျက်နေရာလွက်ကိုခြေကွင်းလျက်လဲအိတ်နိုင်ပြီစိတ်ထင်းနိုင်တက်တရာရှာလျက်ခီးသွားခြင်းမို့မပေးခြင်းပေးခြင်းပေးရသောမျက်နှမျိုးဖြင့်ရွှေ့လေးဟုပြောကခီးသွားရတာဒုက္ခပါပဲဟုညှိတွားနေပြန်လေသည်ဖာကြီးစင်ဘိုးကိုရောက်သွားလျင်မအူသည်အစွန်ဘက်နဲ့လွေအိုက်ကြီးကိုပေါင်ပေါ်တွင်ပိတ်ထားလေသည်မအူရှိ၌ထိုင်နေကြသောမိန်းမကြီးမှာအသက်40အသားရည်ကြမ်းကြမ်းမေမေဝဝအတက်အညာသူရုပ်မျိုးဖြစ်သည့်ပီနီအင်းကြီးဝတ်ထားသောဘေးကယောက်ျားကြီးမှာကတုံးနှင့်ညူညူတုတ်တုတ်အတန်းဩစာနှင့်ပြည်စုံလေသည်တကလက်အင်းကြီးအနက်ပေါ်၌ငွေနာရီချိုးကိုတွဲလောင်းချိတ်ထားသည်မတ်ဦးမှာထိုင်ကုန်နောက်ဘက်ကိုလှည့်လိုက်သည်အသက်ဘေးကရှူရမှန်းမသိအောင်လူတွေပြည့်ချက်လျက်တယောက်တစ်ပေါက်ဆူညံနေကြသည်ပလက်ဖောင်းအမြင်၌ချိတ်ထားသောနာရီကိုလှမ်းကြည့်လိုက်ရတွင်ကယထာအတွက်ရန်5မိနစ်သာလိုတော့သည်ဟဲ့တည်င်းစာလာစမ်း
ယောက်ျားကြီးကတည်င်းစာကိုလှမ်း၍ခေါ်လိုက်သည်မိမကြီးသည်ပင်ဤအိတ်ထဲ၌ပတ်စပ်အကျွေးကိုနှိုက်ယူရင်းဟန်တာဝတီရှူတော်ဟုပြောနေသည်အခုနေခါအတိုက်ခံတည်င်းစာဖတ်ချင်တာကဟန်တာဝတီမပင်နဲ့ထွန်းနေစဉ်ကိုပေးဟဲ့မအူသည်အတိုက်ခံတည်င်းစာဖတ်ချင်နေတော့ထိုလူကြီး၏မျက်နှာကိုစိတ်ဝင်စားစွာကြည့်နေမိသည်ဒီလူကြီးကိုမြင်မှုပါလေဘာမှမြင်မှုပါလေဟုတွေးတော့ကတတိယလာသဖြင့် ကအတက်ကတရားဟောဆရာဓမ္မကထေကအုပ်ရှိဝါမဟုတ်လားဟုမေးလိုက်လျာမိမကြီးကပြောနေရဲ့ဟောကြားကိုခေါင်းညိပြနေသည်အေးကျမကတူပါလေလို့ကြည့်နေတာတနစ်ကညောင်လေးပင်သွားတော့ကဓမ္မယုံထင်းမှာဟိုးဟိုးတဲ့တရားကိုနားဖူးပါရဲ့ရှင်အခုရံကိုလာကြလားမအူဤအတန်ကအတက်တရွှေလန်းလျက်စီညံသွားလေသည်မအူမှာစကားပြောလျင်မျက်နှာကိုပါရှင်ကနှာတန်ပပနဲ့ဆူဆူညံ့ညံ့ပြောတတ်လေသည် ရန်ကုန်အလေးပဲဆိုပါတော့တူမကကောပြင်မနာမှာပဲနေတာလားဦးရှိဝါသည်မျက်မှအိတ်ကိုဖွင့်၍ထုတ်ယူကမျက်မှန်တက်ရင်နဲ့မေးနေသည်ဟုတ်ပါတယ်ရှင်ပြင်မနာသူပါပဲဈေးထဲမှာအထည်ဆိုင်ထွက်ပါတယ်အထည်လေးအထည်ဒီမအူဆိုရင်လူတိုင်းသိကြပါတယ်ပြင်မနာရောက်တဲ့အခါဝင်ခဲ့ပါယထာထွက်ယထာထွက်၍မအူသည်ပက်လက်ဖောင်းပေါ်၌လူတန်းကြီးကိုလှမ်းကြည့်နေသည်အထည်ဈေးသက်သည်ဆို မအူဘေးနိုင်ထိုင်နေသောအတော်ကြီးကမေးလိုက်၍မအူမှာရှင်နေကိုဆွနှင်သွားကစိတ်ပြက်လက်ပြက်ဖြင့်တက်တာမှမပြောပါနဲ့တော့အတော်ရဲဟုညှိချလိုက်လေသည်မအူမှာကနှုတ်ဆက်သွားခဲ့ရသည်ရင်နေတွင်မတိမတပြဖြစ်နေသောအလုံးကြီးမှာအခုထက်ထိမတိမကျဖြစ်နေတော့ပြီရန်ကုန်ရောက်သည့်ညကအထည်လိုင်စင်များထွက်နေသည်ဟုအထည်တွင်ဈေးတက်နေကြောင်းသိရသိရချင်းချင်းစိတ်ရှုပ်၍သွားခဲ့ရသည် ဈေးတက်၍တောကလူတွေမဝေနိုင်ရင်တမုံမုံနဲ့ဝေအိတ်နေရမှာလေဆိုသည်သည်မအူသည်ဝေကြီးချုံလီသောဈေးတည်မဟုတ်ပေအဟောင်းပေအသည့်ယူဖြင့်ဝေလုံးမပြောက်အောင်ဂယုစိတ်ကဆူဆောင်းနေရသည်အထည်ဆိုင်မရသည့်အမျက်စွမ်းများကိုသားမိသုံးယောက်စားလောက်တောက်လောက်ယုံသာဖြစ်လေသည်အမေမုတ်ဆိုမနှင့်ညီမအပြိုဖျန်းကလေးမှာအယောင်းဝေဘက်ကိုနားမလေအေဒီအေဆန်နှင့်နှုံလုံးအလွန်ကြ၍မအူသာလေးလေးပက်ပက်ဦးဆောင်ရောင်းဝ
ပစ္စည်းများကိုထုတ်ခွေရောက်ရှာပြီးတတိတိစားသုံးလာခဲ့ကြစဉ်လက်ဖွာလက်လွေလက်လွေလွန်သောအမေနဲ့တကြွကြွရံဖြစ်ခဲ့ရသည်။ မအူ၏အမေမှာလက်ထဲရှိရင်ရှိသလိုသုံးပြလိုက်တတ်သောအမေမျိုးဖြစ်လျာစိတ်ညစ်တဲ့ခြင်းလည်းမရှိ။ပူပင်သူကကင်းဝေးအောင်သူ့တရားနဲ့သူနေသည်။သူ၏နောက်မှရောက်ရပဲဟူသောလက်ကင်တရားသည်သူ့အဖို့အေးစေသလောက်မအူအဖို့ဦးရပါပြီ။အမေကနောက်မှရောက်ရဆိုလေလေပြောလေတိုင်းပြောလေတိုင်းမအူကအမေကိုခံ၍ကက်ကက်လန့်အောင်ရန်တွေ့တတ်သဖြင့်သားမီးနှစ်ယောက်ကမျက်နှာကြုံမတေးလာပြီ။မအူသည် ရှိသည့်ပစ္စည်းမကုန်မီဈေးရောက်ရန်ပြောရာအမေကဟိုနေပြောပြီးဖြစ်တတ်သည်ဆက်လက်ခုံထောင်ရအောင်ပြောကြည့်ရန်လဲကရိကထမြားလာတယ်တာဝန်ကြီးလာတဲ့အေးရဲဟုသဘောမတူဘဲငြင်းဆက်နေသည်နေပြန်ပြီးငွေတိုးချစားလျက်အိမ်တွင်အေးအေးဆေးဆေးနေခြင်းသောအမေကြောင့်ငွေတိုးကိုက်ဖို့နေနေသာသာငွေရင်းမှလုံးဝပါလျက်အဆုံးနဲ့ဆက်သိမ်းလိုက်ရလေသည်ငွေရင်းမရှိမှမအူကအတိုးနဲ့ငွေချေးမှတ်တီကဈေးတွေတွင်အထယ်
ကျွန်တော်တို့ရဲ့အတွက်ရှန်ကုန်ကိုရောက်သည်ရထားလမ်းမကြာခဏပြန်နေသည့်ဖြင့်အမေကစိတ်မချ၍လူကြုံမှာပြီးရောင်းနေရသည်ရှန်ကုန်မရောက်တာတုံးလုံးလုံးရှိနေကရထားလမ်းတာမှမြို့ကျိတ်တို့ကျိတ်အထေချမ်းများကိုရွေးချယ်ရန်ကိုရိုင်းထွက်လာခဲ့ခြင်းဖြစ်သည်ရှန်ကုန်ကိုတွားရတာလေဆရိတ်ကိုတို့ကြောက်သည် ဝေရှမ်းနေစဉ်ရှန်ကုန်မြို့၌ချစ်ချောက်ရွှေတာတုံးဆွဲတီပင်ကုန်းကြွယ်ဝင်မှအိမ်စရိတ်တလှစာနေနေချောသွားတတ်သည့်ခေးရောက်မဆိုင်အထည်တွေဈေးတက်ကြောင်းကြားကြားချင်းဈေးတက်၍အယောင်းဝေထိခတ်လျင်အနေကျအစားကျဖြစ်အောင်မီအပေါက်ကိုစိတ်ချုပ်သွားကရောက်သည့်ညကပင်တော်တော်နဲ့အိမ်မပြောင်နိုင်ပဲမျက်စိကြောင်နေမိသည်နန်းနဲ့အစိုးရထားလျက်တင်းစည်းကိုစိတ်လေးလေးနဲ့ထွက်လာခဲ့သည်လွယ်အိတ်ကိုလွေကားထီ
ပေးရမှာကိုနှမျောလာလေသည်ဈေးရဲ၌တလီလီရှောက်ဝင်နေတော့ရှင်ငှက်လျင်ရှာလက်ဘက်ပေါ်မှာ15ပြားနဲ့ပင်မလား26လမ်းတည်းတရင်စေးဘီယုံလေးကိုဝင်ခဲ့လေသည်ဈေးရုံလေး၌တချို့အထည်ဆိုင်များမှာသူ့ဖလောက်ချိတ်လျက်မဖွင့်ကြသေးချီမှဦးသည်ဝင်ပဝမမျက်စိတစ်စုံလှမ်းမြှုပ်ကြည့်လိုက်သည်ဈေးရုံအလေး
มันมีจริงใช่ไหมวิดีโอก็เป็นยังเข้มแข็งเป็นสิ่งนี้ต่อมันมีจริงเนี่ยสิ่งสิ่งก็ตัวใหญ่อายาวินดาตัวตัวคลีแคลนตัวเลยดิสิ่งสิ่งดีวิดีโอเดิมมาเทอมยาวก็เท่าอยู่กับไซโมไนสิ่งนี้ดิมันมีจริงมากกว่าอย่างเยอะแบนทุเรียนแม้แต่ยังสิ่งก็เสียงก็ยังสุดดังเลยดิ อาทิตย์อมยุยอาทิตย์สิงห์กูเอาไว้กับเป็นแรงวิมีอาทิตย์เช่นเดือนที่ผู้เลี้ยงอาทิตย์ชูมาลาดิมาลาราจามาบอกว่าพี่จีส่วนตัวบิลาลูมามีเนี่ยดาวพี่นี่ดีเป็นว่าชอบทะเลว่าอะไรเนาะไปเส้นเลยเนี่ยพี่ยูสีพี่ไล่ดาวเส้นสิงห์กูโมจิกาอยากเข้ามาตรงเลยเส้นมีเนี่ยดาวหน้าแต่เพียงเปลี่ยนวิบวับดิ มาสุนทรีบาบูเซ็งเซ็งเย่มาลาสูจะทำอะไรกันเลยขนาดขนาดเปลี่ยนวิบวับดิ มาอุมาอาเทปงโกอาเทอปงโกและกาเดินไล่กาเปียงนี้ดิไซบูมาไม่มาเวจีอาเทอเซมิโอซงชิดิจลาเนจลามาดูเซนเลเซนในบาบีเดอปุ่ยแค่อาเปียเซนเต็มยูเลียนอันนี้อวาอาเปียเซนอันยูอายาวงามยูสิชิดิเซนเดดารมาเปียงเนโรมาอุยโคดข้ามาอุลารงาชูตาเรจะเป็นเปลี่ยพะฮะจะใกล้มาจะเจ็ดเทมเฮาละ อะคูตะไกโก้นั่นเจ้าคุยมันนี่อาสูต้องเจ้าดังแต่ตัวเลยไปเล่าแต่องเล่มตีบาบูพยายามมาอุมาพยายามด่าบีภาษาฮาลองพี่มันมีจีอาเงี้ยจีเดียนนี่ดิมันมีจีเนี่ยเซ็งเซ็งมามาอูไงตัวตัวภาษาฮาลองกูจีเลียชิโมนี่ใจโหลาดงาแฮงกรีต้าฮะตะไกโก้ตะเจ้าเนี่ยคนนั้นเซ็งอาเบียมเฮาละอะคูลีเจ้าตะยูตะไกโก้ต้องเจ้าเนี่ยยังไงสิ อ่ะคุณงาเจ้าถ้าดาวน์โหลดฉันจะเล่าไม่ยาวอ่ะเทไลเซงก์งานนี่นี่เลยทั้งวิดีโอซีรีส์ก็ยังเอาทุเรศต่อไปไลเซงก์สีฮาร์เลยแต่ยาสูร่าไปดีดูเป็นได้ไหนบ้างเลยมาอุติมีหน้ายุ่งยิ่งสัพพีแค่หน้าตัวอ่ะเทปงจีโก้งี้โมชินิดิจะเป็นมีมาลาดอเป็นเลี้ยบอ่ะเทมาอุยมีลมเดือดด้วยแต่ตัวเองจะไม่เปลี่ยนเว้นลูกโมกาจานิดิ โอซาก้าลูอายุแค่ไม่เท่าจ้าดอแต่เราอายุสั้นได้ด้วยนิยูเซนโดมีนาชิลีเอเดบิเอเซมิอากาเตงเงินิกาแต่ใกล้เลยเดบิเอเดมูเจ้าอาบ้าอาบอย่างกี่อาทิตย์อะคุโรโฮเดนจีพินิวิตากาปักเก็ตโนเบก้าฮาเลแฮงกรีกาอะคุโนซงเจ้าดาลีเซนเซนดีแฮงกรีโอโกชูไลกาอาซังโกสเวลีเอเมเดียกาพิมพ์ยาไลเลดี อ่ะด้วยจ้าตัวมีเงินด้วยกันเลยกูอ่ะพี่มีเงินสั่งเลยแป๊บไม่ส่งมีเอาไปหน้าตัวเสียงพี่ดีแต่พัดตามีสิจ้าเสียเวจีเอาสวยสาวหน่อยตัวด้วยเสียงมีเลยพี่ดีอ่ะเสียงยังมาอันนี้ด้วยงงพอท่าตัวอ่ะพูดเสียงพี่เลยยังสิเดินหน้าอีมีตัวกี่อาทิตย์นิยูยังก็เลยเวดูกูอ่ะมีแผนทางไหนขยันตัวยังก็เลยพี่เพี้ยดเอาเลยยังว่าไรเช่นดี อาศัยนี่ก็รู้เสมาเย่สมัยเย่เซ็งเซ็งเย่แต่ใครเลี้ยงอาเจ้าสวยงามเพียงต้องอาดูดีมวยนายมือมีอบุลาไปยาวนากาเลยอาเจ้าต้องอาดาติดขัดดาบีสีนี้ไม่จะเป็นเทียดเที่ยวทีเวชูตัวเองก็มันลำตีบาบูสีนี้ก็เลยจิ้งไล่ดาไม่ชอบเราบุลามันมีจีก้าเปียงเลยแม้อุ่นและมังโกไก่เล็กก้ามันลำมันเล็กเนี่ยเพี้ยนเลยเพี้ยชูยันเลยชูตัวสีก้าต้นนี้ชูต้นนี้เงินเนี่ยแม่นำหอบบุ สิ่งที่ไม่ติดท้าบ้าบุพอดีสิได้มาเบื่อตายจริงงั้นว่าเชื่อเลยดิจะเป็นจะอยู่จะมีฮังการีอังกฤษซาดอตั้งจริงอะไรมาอาเทเลยตัวดีสังคมวันนี้เอเชียตู้ทางอาไม่มุ่ยในใจเลยดิอังกฤษเทมาอาตาเกาหลีสิจิตดิสิจิลอยู่กันด้วยยุตานานาขยับไปเลือกชาเขยุ่ยนู่นนี่เปลี่ยนดิชาดิจะเป็นด้วยมารู ไก่ตองเนี่ยขัดตัวสแกนตอนนี้อะดาจีเลนี่ที่อยู่ในฮังการีดูกาแต่ก็เลยดูพี่เอ็งกันแล้วจะมีอะไรดีเนี่ยเชื่อมองดันเลยเซนต์ลาปากาเนี่ยน่าเป็นเลยสิดิแต่เราสิ่งที่ตันนี่มารู้จะมารู้หรือจะเสียอยู่ยาวนี้อะไรสิดิเดเวลูจะเอาแม่น้ำมาตีเราบ้าบุไซมาเลยอาเทเลจังอาเต็มไม่ใช่บุโคตรเข้ากันแต่ไก่กูชอบใจในชุดอะไรเอ็งกันแล้ว ดูเรื่อยๆตาไซโมปงจานิลูไว้เองนี่เลยซีจิโร่ตัวก็รู้เลย
Mata naik bu, mami je ye. Yo, be atau bi jangan abe. Sen di, saya sih naik piat dua dua kalau kali ko, lepas ye kanga suka ye, malai le di. Mami jika se selai ko minyak liya misu a, ayeng o saka palai di. Eh, tu dia le. Aku, dekai ko kujah, terserang piat nabi, mau ye hu terdeng belai di. Saya naik lejar pun ada turu oute, tapi zat itu soyu lejar ama kay bangku saya tua tua leya, amya tauji ni mesti, naya pola tu amya si ni mesti. Wan dah longga, jenya ko tersal leka, wala behu biar ramadai pi dua bima, tegai ko tersen nse, mau ema ko tadi ada tua ye, wan ni siapa tua ya biadi. Turu lejar ni terusi ni lah, senseng ye, hama ka, xiao lu leh cuma mahabu. Mau ye tama, cutan bawa, wenye suap yo do ada. Tapi yo tu tigo, tebo sahye datu mami cima, sedih tama jauh liye. Mau ugu, ame o lakuin ni ada. Tu dia api aku ni bejat nadi. Ayah ya buchen ye, tigo bolai le, di maro, mau de la be yang ni duri si de, siangkan be me, bolai bolai. Mau ma ada supian liye, ye siang doa ka, lepai ye ku. Lepas itu cili ya, atau itu mian aku layu je ni di. Akan ni, anak mata ni tu atau jika atau itu sedar desu bilai ma, mauwa akan ya ke angsa bilai dulu pun ni di, mauma tadi sedar dulu atau pihak yang bangku ni si jenai mian la di, atau mian pihak ubi, tahun ni aja asalnya lain sema, nauta dua mian bilai liya, jepan teh mian ma, cajen sedulu. Siapa kongda dah dapat? Bimana melayu kempen, belan langgai ada. Ada dua melayu ada kempen, lada na sombong ni dapat aja ika. Angda dana aduh kaya kadi. Aduh kadi ka cuman dia, lain sen sampai nongga wehara. Tetapi sama najalau bejara. Aku mian tetapi sago, lenga jalau jani resu. Ma udi, aduh ji a, sekarang si lada aku sayi na nyusuladi. Di janggu salai ma, ma biarkan dapat. Hode aduh, kadu-du sekapnya am jalan ya. Atai kan ini agak do, tadi desa tanah pembe, nengai teman luar ale, mana biar tanah macam dah, hokui ya hodan netlo, tiku ya hodan netlo, ayang sulu, tadi lu cara be, usia wadi, tadi sahgo papi abang ayang tenten pih, wibang sekapnya leka, hade kaji ni ledi, usia wadi seni ka. Dalam video dalam sini itu, lelaki apa dia guru saya nali ya, betul tak tak? Time itu, ejen jenah bapa itu usulul lagi. Ya dah sih mereka ini pihui, enggak atau dalam negeri tinggal ke baka, biar kita ah, apa dia guru dengan sini dapat. Apa baka anak yang itu, betul lewe wenji pihui, time itu ejen bodoh ayang guru tanya lagi. Hebatnya, biru menyenjat demiak. Cuma lalu, anjing menyenai be, siapa yang we sedang lihat itu dia? Tapi ko, kedilina piara babe. Ma ubi ma ado jika, usia wasan dia lebih pioniye. Ado ga bayau na lehu ma uga wenye mila ledi. Wede pisi jau na be, ado ga menyeni ma berin thau na de. Yau jaga menyenge juta lido, tangli dia ne jenge bi, tu ye lengau leye lagu be, sebio lusan dia rabe. Di luar muka, tiada time apa, time mereka ibu, twin twin cici jauh anak muli mahabu, temu temu gu kubi, jauh nama mato kacara, di jadi, jatuh lain pelu, nak ni caca ni yang pih, amya kelihatan sahaja pih dua orang ni cora apa, tuh yang laya laga ni, tersun sampian ni terai day, doji time, pelu tolong ye, lele tu menilai pengan orang ni ada, mana mana ni ada. Mian long di, ajang kimi liat ni di, wajang ni tu ada ye si liat, mian dua ma, tercai lau, cai wengan ni liat si di, tak lagi ka beri si bilai, usia wasan ni ka layu bilai di, usia wadi, mian mangu aite tebal leka, sebilai gugu keliye, doji aji ni di, tapi macam ni bahu, cang dah beri si wadi de, aku ro, biasa di dengan sedan ni aro, kali juga le sah kongkong matiya bahu. Seno go, tata mimi sih wila. Ma udi, usia wa isan ini mana go cila di? Kang kahwin piom ni do abiom ma tu jane di. Tata mimi itu yang ma masih wupya, yang lebih buraja ma. Tiang ya ma, buraja ma cakdo muzah bo keligo, labi leme, no buru no mono, ateng wila kaya de.
ချုပ်တို့ပြီးမဲ့ကလေးဟာယောက်ျားလေးလားမိန်းကလေးလားတောင်မသိသေးဘူး။အော်အတော်ကြီးမှာအံ့ဩ၍နေသည်။ဦးရွှေဝါကရီမိုးနေသည်။မအူးမှာဒီရွေကြီးကြမှကလေးငယ်နောင်နဲ့သူတို့မလို့ဒုက္ခခံကြနေဟုမှတ်နေမိသည်။ရထားကငမိုးရဲ့တံတားကိုဖြတ်ကျော်လာခဲ့သည်။မအူးသည်လွေကွေးများကိုလွန်၍အဝေးကိုမြှောက်ကြည့်လိုက်သည်။လွန်လာခဲ့သောရန်ကုန်စင်ကြယ်ပေါ်မှာတောအုပ်ကြီးကတို့ဖြစ်နေကရွှေတကုံစီတို့ကြီးကိုဝင်းဝင်းလျက်မှန်းညွှန်၍နေသည်တပတ်ကြာမြာနေထိုင်ခဲ့သောရန်ကုန်ကိုတဝဲလေလေထင်းရင်ထင်းရောင်မြင်ရောင်စပြူလာပြန်သည်ရောက်ခါစတင်းကြီးစေးဘိုးချုပ်စီတွင်ကျက်စားကရှစ်တလုံးတောက်အောင်နေကုန်နေခန်း၆ချမ်းဝေခရပုံများကျုံရထမင်းဆိုင်တွင်စားကရေခေးရီရှာလက်ပတ်ရီများကိုတစ်ခွက်ပြီးတစ်ခွက်တောင်လျက်လွေအိမ်တလုံးကိုလွေကထိတလက်နဲ့နေရအနှံ့ပြားကိုရောက်ခဲ့သောနေရတွင်ရန်ကုန်ရောက်လျင်ဖေကြီးနဲ့တွေ့ရစမည်ဖေကြီးစီကိုသွားပြီးကတော့နေကြဖေကြီးကတကြားရုပ်ထုကလေးထုကလေတွင်အဆောင်ဆွဲထားရန်ပြော၍တကြားရုပ်ထုကလေးထုကရွှေကျုံနဲ့လေမှာအမေးဆွဲထားသည်စီးပွားလမ်းဖြောင့်ပြီးဘေးရန်ကင်းပြီဟုအဖေကြီးကအမိန့်ရှိထားဘူးသည်အထေတွေဝင်ပြီးလက်သေးတွေအရှုံးပေါ်နေရာစိတ်ညစ်ညစ်ဖြင့်အဖေကြီးကိုသွားတွေ့သည်မဟာမြိုင်လမ်းရှိအေဝမ်းကျန်လေးကိုရောက်လျင်အဖေကြီးအနှိမ့်ဆရောက်သွားကြောင်းအသေးထွက်သွားကြောင်းအဖေကြီးတပိတ်များကစီး၍ပြောကြသည်အမလီဖြစ်မှဖြစ်ရလေဖေကြီးရဲ့တမိအလာနောက်ကျလေခြင်းအဖေကြီးရဲ့ဟုဖေကြီးတီထားခဲ့သောစီဒီတွေကိုအဖေကြီးအကြာဦးသုံးချိန်ကြလျက်မျက်ရည်ဆက်လက်နဲ့တချိုက်ချိုက်ငိုခဲ့ရသည်အဖေကြီးမှတက်လုံးတလုံးကိုမရလိုက်တဲ့အတွက်မထိုက်လေခြင်းဟုလေကိုယ့်ကိုယူချုံမရဖြစ်မိသည်ရင်ထဲကပူလောင်လောင်ဖြင့်မဟာမြိုင်လမ်းကအထွတ်လမ်းတစ်ဖက်မှပရောဟိတ်ဆရာကြီးဦးစန္ဒရာဆိုင်းဘုတ်ကိုလှမ်း၍မြင်လိုက်သည်မမေဆမေပုဂ္ဂိုလ်တို့မရှိဘူးဘေးနေမင်းမှာပဲဟိုအကြံရကဆရာစန္ဒရာရှိမကိုဝိတ္တစင်နဲ့ရောက်သွားလေသည်လက်ခဏရိုက်ပြီးအဟိုးကိုစောင့်နေခိုက်ရင်ထဲမှထိတ်နေသည်ကောင်းပါမလားအစိုးရကဟိုးမလားမသိရပေမသိရမကြားရခင်ရှင်င်းမှတတိတ်တရှိလာရင်ဆရာကြီးဤကြီးပွားချမ်းသာခြင်းကိုတည်ရကြမိလေသည်ဆရာတိတ်ကလေးကကောင်းလိုက်တာနော်ဘေးတော့ကပြောင်းလာကြတာလေဆရာဆရာကတိတ်ကြီးပွားနေတာပဲမနစ်ကဆရာပေးလိုက်တဲ့အကြံစီတွေတို့အောင်မြင်တန်တလားအောင်မြင်ပါရဲ့ဒီနှစ်တို့ဘာပဲလုပ်လို့လွင်လွင်ရွှေရွှေကြီးပါပဲဆရာကြီးတိတိရှိရှိကြည့်ပေးပါဆရာကတည်တည်ရှာရှာကြည့်ရှုပြီးဟောလိုက်ရာတွင်အတတ်စရာတစ်ခုမှမရှိတစ်နှစ်လုံးလုံးအဖက်ဖက်မှညံ့နေအောင်မိကြောင်းရှင်နှင်းတွင်နုံနုံလေးလေးကြည့်ဖြင့်ရွှေကုံဖျားကိုရောက်ခဲ့ရလေသည်ဖျားဖို့တွင်ဂျိုးပြင်းနှံပြင်းပန်းမှန်စီမီးများကတ်လူကကြောက်တုံးကြီးကိုမပြီးမှပြင်ဆင်လာခဲ့သည်ရုပ်ရှင်ရုံမှအန်ထွက်လာသောလူအုပ်ကြီးကိုရုံဝါမှငေးမိုးကြည့်နေသည်မိမပရိသတ်ကိုမျက်စိစပုံဝေးစူးမိသည်မျက်နှာများနီရလျက်မျက်ရည်ကိုတုတ်ကထွက်လာကြသောအမျိုးသမီးများကိုမျက်ရည်လေးလိုက်ကြတာဟုတ်ကဲ့ရဲ့လိုက်ကသူတို့အစာရှက်ရှက်ဖြင့်ရုံတွင်းကိုဝင်သွားလေသည်ပြုံးရှူကိုကြည့်ပြီးမှထွက်လာသောမအူဤမျက်နှာမှမျက်ရည်စများကလူမမြင်ရပွတ်တုတ်ခြင်းဖြင့်နီရေကြရပြန်လေသည်မအူသည်ရန်ကုန်ကိုအစမုံးပြန်လျက်စင်ချင်းတွင်းတို့ကနေနေသည်ရန်ကုန်၌စိတ်ညစ်ကြရသည်ပူဆွေးကြရသည်ရှင်လေးကြရသည်ရင်ရကြကြရသည်ရှင်လေးကြရတာ၌ပတ်စံပြီးပြီးလေးရတာလေးပါပါ၏မြင်းရကြကြရ၌ပတ်စံပြီးပြီးကြကြရလေးပါပါ၏ကုံလွတ်သည့်ပတ်စံမှာတတ်တော့လေပြန်စရိုက်ကိုရွှေတာဆုဆောင်ကဖေးကြရသည်ရန်ကုန်အတွေးသည်တွင်းရင်တွင်းရင်နဲ့မနှစ်မြော့စရာကောင်းလာသည်အားလုံးကိုမေ့ပြလိုက်ချင်သည်ထို့နောက်ရန်ကုန်မှပြင်မနာကိုပြောင်းလိုက်သည်အမေနှင့်ညီမငယ်စီကိုစိတ်ခရောက်သွားသည်သူမရှိခိုင်အမေဆိုင်ထွက်နေခြင်းကိုတဆက်ကလေးမှစိတ်မရှာဘလောက်များအကျွေးတွေပေးလိုက်မလဲဘလောက်များလျှော့နေမလဲပြမနာပတ်တွေးလေးတက်တာစရာမရနိုင်တကြောင်ကြံကြောင်နဲ့ပူပန်ရပြန်သည်ဈေးကြီးရဲ့ဝယ်သူမရှိသောတူရဲအုပ်တွေစဉ်းစားမိမှစိတ်ကနင်းနေတက်တာရရသွားသည်ရန်ကုန်ကိုပြန်ဖို့လျင်ငွေနေရာလောက်တော့မြတ်နိုင်သည်မတ်ဦးဘေးမှအတော်ကြီးမှကငိတ်မင်းနေသည်ဦးရွှေဝါသည်ငုတ်တုတ်ထိုင်လျက်အိမ်မိုးချကဟောက်နေသောဥရှိဝါဤစနီးမှာတည်င်းစာကိုခိုင်ကဖတ်နေသည်မတ်ဦးသည်ညင်သက်လျက်အာယုံကိုပြောင်းကစည်ရင်းကိုတွက်နေပြန်သည်ကုံကြစီရိုက်ကုံတင်ဘိုးအရင်ငွေအရှုံးခေါင်းထဲမှာရှာလက်ပတ်ရမ်းနေသည်အိမ်ကြီးချင်းများမှလိုက်သောပစ္စည်းများပါဝယ်ခဲ့၍တွက်ခါလေးလုံးလေရှာလေးခေါင်းထဲ၌အုံလာခဲ့လေသည်
เรื่องอีเทมาซีสาวกูเท่าอยู่ไรดีเชื่อไหมในใช่ท่าตัวพ่อหนึ่งกูเพียวเลยเต็มมาท่าตัวเสียงมีกูสูบบางจีไรดีสาเสียแรงเสียตัวลิมบุรีเสียงเว้ยชื่อเสียงเราคะแนนบุรีเสียงไม่ใช่มาตาสวาพีเนี่ยสวาพีอาหูแต่ไรไม่เลยดีอาต้องเสียงเทดวงเอาสู้ที่ใส่มาทุกเกตัวที่ต้องส่งเลยบ้าไปมาป้าผู้ลูกเป็นตัวพี่หน่อยบ้างไหม ปกติเนี่ยได้อุบุระนักขุนลงมาใส่เสื้อผ้าเสื้อสาวกูเลยเด็กกูทุ่นตัวดีเพื่อนสาวกูไม่ยอมมีกูช่วยว่ากันแต่ยืนนู่นละดีเลี้ยงยานี่เอาเสื้อเข้าอ่างลงยานี่จ้าดีแต่หมอนายเดินหาตัวแต่ยืนได้ตาจีกูชาลีเอ็ดแต่ตาเทม่าคลีอันนี้เท่าอินจีแต่ยืนแกนสาดอคลีพี่สิมยากูเท่าอยู่จ้าดีแต่ปูน้องมูบูน้องบูเช่นน้องโรมาจะคุยจะคุยคงทัวร์ละจ้าดีเพื่อนสาวมาอัตรา นูบูกับพี่กันอันนี้เนี่ยไปเลยอาจารย์อาจารย์เล่าท่าเลยดิอย่างนี้เป็นบูราด้วยแต่มากระทิกาอาจูโซนี่จ้าตัวลูกเอาจีโก้เชื่อท่ามาใส่มีกระทิกาแล้วยังไม่นายดิอุชิวาอิสันิกาไม่เคยพี่บาสิโตจะดูเปล่าเนี่ยดิตายตายอะไรนะแต่ไม่อะไรนะบาเบ้พี่เชื่อนาเบ้กว่าเพราะว่าอาจารย์ยิ่งจะบอกว่าอุชิวาดีพี่ที่พี่กาเป็นไทยมาจ้าชินเลียแต่ก้าวมากกว่าเดิมพี่ทว่ากาจินเลียดิ จะท้าใส่เลยมาอูเนอโดจิมาพยายามจะกะฉันได้ไหนจะนั่นแหละพี่ตาเกียดีหรือเอาเทมาเวก้าซาคลิโกเอาไว้ยี่เพื่อทบไว้ท่าตัวไม่มาเดียดีคงพนักกูชัดได้สิเลยด้วยน้าอูพี่กันลาดีปีไหลเสียจีเอ๋ไม่กันเลยไม่กันเลยหูควันดันชิกาโอเฮลาดีอุชิวาอิสันนี่ดีด้วยเด็กกับปองมาเล็กกูเท่าเลยคลิโกแรงอยู่ไรค่ะไปลาตัวอันนี้กูเพียวเลยดี กูต้องลงนิดเดียวเลยมาด้วยเดียวไม่ชอบดีบีและมองบ่มาเป็นเดลี่ดีเช็คกันยังกันกันเลยเรื่องนี้ไปอีกอุชิวากะเอ็งจิกันเลยเนี่ยนี่กูจะกู้สีแกมบีดีหรือเอาจีเชมาเอาไว้เดี๋ยวสาวเตะเส้นยันนี่ตัวอันนี้เตะพี่ทวีแปมบีมาแต่เขาบอกเดี๋ยวกูชอบลาดีส่วนยันสาวนอกจากจะกับเบลนี่จะตัวหรือเอาจีดีมีบ่มาทันชาเลยกะแต่มากระทิกะอาอุชากระโดดจะดี มาอูมาอุชิวาอิสันนี่เชิงกว่ามาคลิโกทูซันจิลายาเยท้าลันจังก้าก็อยากได้คลิโกอุดันจุยเนดีตัวมีกามีมือถือดีลูบูรากุมลาไนบุคลิจูโรงูวิโรจันยิเคเดเซียจีเอมาอูเบมาอโดจิมามีเยลเนดีอุชิวาอิสันนี่ดีช่วยเท่าก็อยากดูเกตุอสวงกงชวนลันจะจารียาชิดีเอ๊ะดูแลเทมารุฉันจะตัดดานี้ไม่รู้เปล่าเหรอดูตัวมีพี่ตัวบี อุชิวากะแรงงานมาจากไหนดีมาอีกะตาตมีมียาบีไต่กูเสียยีระท่าจะเอาไปเปียดะอุชิวาสันนิกาเปียวเลยดีแต่เต็มเปียวท่าตัวโนบุโกะภาษาเกาหลีเจงกูเต็มเปียะเขาเลยมาโนมาสู้จับไปเจ้พี่ไหนดีจะท้าทายวีอุชิวาดีเขาเลยกูแรงอยู่กับปุยไปเลยรู้เอาจีอาแล้วพี่อะไรเลยดีส่วนยันตัวตัวแตงโนมาจะท้าหน้ามาแต่เต็มใจเลยดี ด้วยที่มาจะท้าขี้ตีมียามาได้ใส่เลยแค่เลี้ยงสิ่งอายุยาวในใจดีเดี๋ยวมาไม่บูบูละคลีวันตัวอยู่อันนี้เราเปลี่ยนไปในตัวอุชิวาสันนิโกแล้วยังไม่ลาดีอันนี้วันนี้อาจจะเอามาทำได้แต่เพียงคลีเล่นในแผ่นมาทันเลยดีอาแผ่นมาเต็มบุเพื่อทำมียามาเลยว่าอุมาใส่เองเลยดีคลีพี่มียาปงใส่เองตามก้าอายุมาหน้าลาดี เป็นมาทันจีเย่เป็นแมงกาใส่เลยจินจาลาโรอีคลีอิงกูตามมาเลยน่าเรื่อยด่วนสู้ชาตัวเกียดีผู้ดาวก็ใส่เลยอุชิวามาอภิเอลวาเชนุสเซงเวลีดีเลี้ยงยานี่ออกมา อันยังยังเนี่ยดีไม่ใช่แต่แล้วเราเลยอยู่ในกิจสามยาลาจัดดีกายเป็นเนี่ยชีจ้าผู้ชายคนนี้ก็จ้างกันยาดีชวนน้ามาจะท้าลายเปลี่ยนนิดเดียวจะท้าที่มาดองเอเชียเอียมเดียมาตีจ้าบุยเชนุยอยู่วิปยาลาตัวอุชิวากะตัดเดินไปวีเด็กข้าวบาเบโตตัวจิกาเจ้าหน้านาลีตังกันเลยเนี่ยยี่ตัวเลยดีเปลี่ยนมาหน้าอย่างเลยมาอุเซนตัวกะอัตชูชาวมีหัวตัวอัตเทงะเต็ดเต็ดเสียงเรียบบ้าบก็ มาอูมาที่เดิมเขาบาสีเนื้อสุดดาวนี้ไม่ดีอารมณ์นี้เนี่ยมาใส่ยาดีเทไม่บ่งกวนแต่ใจดีเนี่ยไม่ช้าต้องเล่าชาวชาตากยาดีเชื่อท้ามามาทวนนายอยู่พออยู่แต่ชูจะลาดีนี่ไม่ที่ใช่ไม่ตาเพลูเล่าดูเล่าอ่ะแม่ไม่ดี
Ajang memdi, syetama, nyendi sama pihu daga ni terlakai di, tanggung biaya ke mangsa ladi, syetah dua nai, bimya pun tinggal ladi, ushiwa isni ma, nubuwa depe, sebutiga depe nai, sem aku ma asilai, mau mau memeji, kau mau ni jenja, ada dalam pilih, apa yang bagus macam ye si, kau ni mian dekuku pilu, kasih gaya mian pilai kau ye. Adojima, selain memberi wembe, wira biasa miago, pagi atau nasi dina ledi. Among dua ma caw caw ini terlubi, kangen nilai jaya masih. Among dia dua ini do lezat dika, jauh seorang selain ledi. Ma uma, ya tasi ni ada hukum tembe, niaka, mata ini tengi ada kedo, kangen banjir liya, cipya lepya mia esa ledi. Ma udi, lebih nai sejarah do tercayu keligo ami jimika. Tambah di kataku, angin suah sulia lelah ledi. Setadi, di mian suah kau mengliya siapa, pinne tua mian liya, pamia pi balu lehu kau ne tu ya tua ka, mian lundui cim kau ang pi tua gaya di. Amian kau mengne di kahduin le, aduin ne cang ledi, mau mai di mah lampir lai tua, sedana dan, tu mahu mai mudaan deku kupi, kuku kuku pemain cisua, sosu pi ang nisan ne pi ledi. Ushiwa maga sebiya laiko keliye tamme mene se uwe tanjang chanda swa mamiya kalipasati yeza chabeyan yedao niwe shibude maji go ngebe ya biyandi. Dadwelo atapyao nitaketo taisai ni jadi uwe tangalika taisai shengu pyokwen lai lidi. Dangu buda yi tenlendo miyanggu lemmi jama dwe te dwe atte winga lung lung yoyua pjela jadi. Ma uma dangu buda go xa yue tabi ngu cha lai di. Tabi ngu cha ya nai asa asong lima cha nai. Dalan lung ngu do thang liye doka kaya uma jau dawa tabi ta cha nai di. Buda ji na ye ta adwa sebeche cha sa ni jado tamin di miya ka li atanga o on jo jo nyan liye ni di. Sei da ya me, jat da ya me, ngahi ya me, ma u di sa sa lang lang si la di. Bimena do nyani ya mi ete ne, ba ta ma ngui, ba khe ta miya, ngui ajwe miya gu buda da shao, la pe yi, bi la yi, a liye me bia sa tau la ke yi, chwekan ete nai. Basan ta ma ta jando di, basan ta ma ne, ta me ue me sa yue, sa lang ni do wanbe gu, la pe yi da kwa lang sha la di. Doji. Aosin Tamisa Nikai Komo Nai Kita Kata Shi San Liye Anyang Bi Yado Yi. Chitang Miya Ma Dodo Ne Gwe Miya San Miya Pini Li Do Yi. Nya Yi Pudu Doka Ba Bi Ngudu Mulin Cha Ma Bi. Lampa Mata Bi Ne Su Atuin Chungwa Bi Piyo Ta Ni Cha Da Yiro Yi Jinta Bi Ya. Ushiwa Yi Atan Ma Dwe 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 Heng Toa Li Di. Ushiwa Kona Ne Shin Yui Dapet Dan Dao Nai Thai Ni Do Lungi Diyao Ka Ushiwa a lan yu biyo li di. Si shao, di jay taba li me bia, jok du mi za bin du khan na yin khan ja yo. Lan bia da, ta do du miya ga du, ta ja da de. Ma u di, atan la ya na gu li ji la li di, dan gai miya man da ta do, ka wa wa pong no yi tba pi di. Ho mo ho do, jok mu ti bu da ka ro, siang gong ga jok du ka diya ga biyo ra ga ro, miya ta lan bia yin, dan trai ta di, Deh niya jari sube, yata lan piyade niya ne, niya yuari ma le, seliba dong de, ten say piyja da de, tabong piyata le shima po li, siang du piyan ne, jola da le shima ba be, daimi ji aru akkama akkaba ba de ka ye. Siang du piyan ne, miya dhe miya la ye, jau siya gong da no, pi piya me. Pero miya ma daimi ji ka ta ta ya ya shima ma le no, ushiwa isa ni ka danta lai li di, tabong ne te yang macha akong long te ao, amerikan si ka, Anumiu bongo tong yu bimwa, jepi na yin do, shui bi do ji le, taya do mu li ma po ato. Pyo tu di pyo bi, ta ha ha shi ni li di, te yao ta pao, pyo chen ya go pyo ni cha di. Ma u ma ka, na ma te ta, sa ma te ta, po yu pi la ya di. Shikin ka, daimi yi taya mo di, si di di yao ni ne ma sa inda lu, ba di ba ta ni ge di. Shikha lai miye yu tong yu duin, tong di liye, ta mi nga do ma, Taya yi gu bian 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 lula ya gong man di la li do yi. Da pi pi nyi ga ni la di, xin gong miya ma lene sope la di ke do, on ke ga gai la ja li di, ma u ma duwo nai miena gu mao ta a di, ma u bi nai ado ji ga anya song ji gu gong mi xiong liye ngong do thai ni yi. Ma ka miya nai ao, jo li ga ao la di, xin gong miya gu le ma a
มาอายาลีอ่ะแต่พ่อแม่เนี่ยมองท้องนี่อะไรดีแต่วิวมีนี่ตัวเชิงกามยาดีเสียดึงกับกางเกงด้วยมีนี่ตัวเสียเลี้ยงเบี้ยมีอะไรก็ต้องจำไว้ไปอ่ะกางลาบ่ายชุดทำยามาทุ่งจินซ่าพิลาดีตั้งแต่ใกล้ขี้ลาดีอามาลีบ่ายใกล้เลยด่าเสียโมเดนใจไอ้เนี่ยตัวขยี้ดีลุงเอ๋ดูยี่แต่งเพี้ยดีพิลาดาขี้จีมาใจแข็งเฮ้ใจแข็งใจแข็ง สิเอามาตุงเงี้ยเดียวก็แล้วอยู่เปล่าเลยเปลี่ยนดีมาอู่มาที่มึงขายในละอองเพียงลาลี่เชียงกงดีกว่ามาในในอองเพียงนี่ดูดกางลงเชียงซาจุดห้าแต่เพียงเตะไล่เชียงลายอองใส่กางยืนอยู่ลาดีแต่ด้วยลงด้วยแต่เป็นเนี่ยบ่ได้ยินแต่เมียนานี่ไปอากาศอ่อนใจเนี่ยดีโจทย์ก็ต้องลงยีเล่ไล่เชียงดีขณะเล่เพียงเพียงเส้นกางเล่ไล่เชียงดีขณะเราเมียเส้นไปเล่ไล่ยัย มาอูกาด้วยบอกว่าสิงห์ก้าเปล่าพังโบด้วยเลบียาเลบียาเลเจนเดมิโดดีอุชิวาเอซันนี่มาคลีโกยิงกันได้ไปเลยกุ้งสองยิ่งก็ทุกข์ทุกข์ยันน่ากลีโกโดพอทัดดีไม่ไงนี่ตัวมีนาบุมาตัวนี้ด้วยเช่นเดียวกันมันมีวันอ่อนที่เขนี่ปูดาเดนัยอัตตาลานิบากาได้ใส่ในใจดีเปล่าพังโบในเสียงในใจเราตัวมา ก้องยินเท่าเกิดตัวตะโกนลงหัวสองเนี่ยทุกราจดีเลี้ยมยิงกาแต่เช้ามาได้มาแล้วเสด็จนาตะเล่าเสด็จนาตะเล่าลูจะไล่ดากว่าเสียงเอามาตั้งยิงกาเสียงโมกุลเลี้ยบดีปาลูกโมเล็กว่าด้วยดีมาลองไปบีเด็กกว่าขันซานี่อะไรลูดีกูอากงเด็กกว่ายิงตัวพี่ตาเป็นไรจันเนี่ยเชื่อบ่ไอ้เชยมันน้องมีเปล่า มาอุติตลอดเช่นเช่นพี่ยินในใจตัวแต่เป็นแม่กูน่าเสียดีเมื่อเทมินีตัวงามยาวกว่ามีเอาลาดีที่เราวิ่งเข้ามาอยู่ในสายน้อตีอะไรก็เข้ามาได้เร็วเทมิไม่ดีวันนี้เรื่องสามชีวิตเช่นเดียวกูอุติเจ้าเจ้าเนี่ยที่เจ้าก้าจิกาเลยจะแพ้คลิกาโง่เพียงวิโก้สู้ๆว่าเนี่ยโอไลตีเส้นเก่งเส้นเก่งงูนี่ตัวอุ้ยแต่ถ้าพมาเลยชิวเช่นละอังพี่ลาดีอุชิวาดีไอ้โมสมาพี่ โนบุทาพยนต์ในเบียดีคลิเอมีมาเมียลงกูมุกเป็นนายบีโอโอเอเอสุกาสองจงดีด้วยเล่ากาชอนในเลดีจีบ่าวกว่าอันนี้เมียส่วนนี้ตละมาสู้ว่าวุดอจีบีบ่าวบีโนบิโอในตอนโนมาตอนโนแม่ไม่ไหนอังโอกาเลยจุจุจุนยันในดีโนบิโอในตอนโนมาตอนโนแม่ไม่ไหนอังโอกาเลยจุจุจุนยันในดีอดอจีดีกามิโกเลกาโมนในตอนแต่พี่ไปเมียนานนี่เล่าเชื่อหูพยนต์ในดี มาเปลี่ยนแบบว่าสาลูทำไมมาอุมาเอเชนแล้วแหล่งยี่ปีก็ยาวในที่หูที่ไม่ดีสีลังซ้าอาศัยมาเปลี่ยนงูจุ่นในตัวแต่เมียก็น่าอุลาดีน่ากลัวไม่ได้เพียงนี้มาอุดีกางหูทางยี่เมียลงหูพันจิลาดีคลีกูจะยาวเลยจะยาวเปลี่ยงก็ช่วงนี้เนี่ยพยายามในใจดีคลีมาโนเลมสูช่วงมาเปลี่ยนโอเนดีมียาดามแต่ตาลุยดูบนในเมียนาหูเปลี่ยนวิมองทางไรดี มาอุ่ยเล่ามามันเมียวในมันเต้นในละอ๋อย้อนกาลีเล่นลาดีก็ด้วยส่งในใจตัวเชนีกุมบ่งในดูไปก็จะให้สิ่งแข็งยมีหูของกูดูบนในตาเมาทลายตัวดีอาการตัวโมลินีบีมาอุ่ยเมียนาดีนาดาชีพินีตัวลุงมามาเมียนาเนี่ยจะทยาดีตัวนี้ดีเยี่ยขวัญจีก็ด้วยใจนี่ก็เมียลงมามาเป็นเดบุญเสบียงตัวดีนับผู้บุตรเป็นพยูพยีตัวนี้ดี อาตมาเพียวๆและมองนับไปสั่งกว่าละไม่ใช่เอาเชื่อบุญยาเป็นผู้ท่านี้ในข้ามยามมาเช้าด้วยเลยแย่ไอ้ยาเทนี่เลยดีมันเล่าเชื่อมาช้าเชื่อยืดทางคงน่ากูเขามีท่ากาเขาต้องเข้าเบียเอาให้ในตัวกะลากะลีกูด้วยจีจีนี่เลยดีก็พยายามเลยและพยายามเลยมาลายชาเมมาอุกางูจันลาดีชุดทางอะไรจะรอเนี่ยมาถวายเชียงกงเทนี่เลยปูบีเอปูลาลี และเพื่อจะคว้ามีต้องระยะยิงต้องดามาเบลอเอาไม่มีดีอนาคตโดจิกาก็พี่ก็ต้องเนียอาการดีเด่นช่วยลาลีดีมาต้องพูดลาดูมามาอุดีเต้ดูไม่เหมือนนักเลงเพียงขังกูตายยันพี่ดีก็ฟินเนงกาเต้นลาลีดีมาป่วยในวันสีดอมเยลงดีอากูเสียใจเลยก็พี่ประกันบนในพงในตัวมาลายพันยากูเยลงเพียงแรงจีเดียนี้อุชิวาดีด้วยบอกกูเพียงเดลากาเพียงแต่จะได้ข่าวเลย แรงกับเพียงน้องเด็กกว่าแต่โดนแม่ทนายดีบุเดอีโตโซลีดีมาอุดีเลี้ยงดีตัวเมียของเมียกูเป็นวีอุชิวาอาแรงจีดีอุชิวาเอเชียแสดงกูปิดตาอ่อแพ้วีเมียยาอ่อหัวดูว่าดาวมีแต่ลูลูทุนน้ำเมียของกาลิจาลาคาเมียลงกูไปชาลีดี
ဟုတ်လိုက်တာပေါအီရှင်နေမှာနင်းချင်မျက်ကြည့်ဖြစ်နေသည်လူတန်သူတန်ကလေးတို့မှာနားရည်တွင်မကြားတစ်ချက်ကြားတစ်ချက်အဖေကြီးနဲ့တွေ့နေတယ်လို့မမင်းကြီးဆိုင်ဘိုးကိုရှောင်နေတယ်လို့ဆရာဆင်တွေရှိမကိုရှောင်းနေတယ်လို့နင်းနဲ့ဆင်နိုင်ခွေးမှာရထားကထွက်လာလေသည် မအူမှာလေတဟုတိုက်လာ၍အနေငယ်နေသားထိုင်သာရှိလာကမျက်လုံးများပြန်ဖွင့်လျက်ရထားတွင်အပြင်ဘက်ကိုလှမ်းကြည့်နေသည်ရထားလမ်းသည်လမ်းပြင်သားသောနေရာကိုရောက်လာ၏ခရီးသည်တို့သည်တကားပေါင်းမှခေါင်းကိုထုတ်ကြည့်နေကြသည်လမ်းဘေး၌လမ်းဘေး၌တွေ့ရသည်လမ်းပြင်နေသောလူများနှင့်တူပါ၏သူတို့၏ပခုံးပေါ်၌ဇလီပါးတုံးတွေကိုကိုစီထမ်းထားကြသည်ဖြတ်ခုတ်သွားသောရထားကိုညာတန်ပေးလျက် ဟေးဝါလောက်ကလက်ပြကကြံနေသည်ပြီးတော့သားကွာညကဆင်းဖို့တိုက်သောတငေသည်ရထားပေါ်မှာခေါင်းထောက်လျက်သူတို့လူစုကြားလာအောင်ပြန်၍ဩလိုက်လေသည်မအူမှာလေတိုက်လွင်၍မြေလုံကဆက်နေသည်ခက်မိမိပင်ထားလျက်မြင်ရသောအရာဝတ္ထုကိုမှတ်ကပြင်းမနာနှင့်ပြင်းမနာကိုကြည့်နေသည်ပြင်းမနာကိုနေတစ်ချက်ခွဲမှရောက်သည်ရထားမှာမနာပဲ ချက်ချင်းမန္တလေးကိုပြန်ထွက်ပြီဆို၍ခရီးသည်များအလို့ရဲ့ဒိုးဝေးကတက်နေကြသည်မအူမှာမတ်တက်ရက်လက်ရဲ့ကဒုံကရင်ဖြစ်လျက်ရှိုင်သွားသည်တန်းပေါ်မှာအထုတ်ကြီးကိုဥရှိဝါကဆွဲချပေးရသည်ဥတို့အတို့တို့ပြင်းမနာရောက်ရင်ဝေးမနော်အတို့ကျမသွားမယ်နော်မေးရာပေါ်မှာလေးကန်စွာဆင်းလာသောလူအုပ်ကိုဒိုးဝေးလျက်ဘူရာယုံအပြင်ဘက်ကိုထွက်ခဲ့ရသည် အိမ်ရောက်ပြီဟူသောအတိမှာလက်ဖက်ရည်တစ်ခွဲတောက်လိုက်ရသကဲ့သို့အင်းအားပြည့်သလိုရှိလာသည်။မြင်းလေးပုံပြက်ကလေးပေါ်၌ပစ္စည်းများကိုတင်ကရေကန်ဘက်ကိုမောင်းကင်ခဲ့သည်။မြင်းလေးပေါ်ထိုင်မိမှကိုယ့်ရုပ်ကိုယ်ကိုသတိထားမိသည်။အမေမမလာပြီ။မအူဤညီမလေးမတ်တန်ကအိမ်ဝကနေအိုဟေးလိုက်သည်။မအူမှာအမေဈေးမထွက်ဘူးလားဟုစိတ်ထဲတွင်ထင်သွားသည်။ချင်းမသိချင်းလက်မသိချင်းဖြစ်လာသောအမူအရာဖြင့် အိမ်ဘိုးကိုဖက်နှက်ချွတ်သို့တုံတုံရင်ရင်ရောက်လာသည်ရထားအုပ်အုပ်တန်ကိုတဲ့တဲ့ချားလိုက်သည်မနီကရထားမလာလို့စိတ်ပူလိုက်ရတာအေးတောင်ကိုမှအိတ်တယ်လို့ကြားတော့မှစိတ်အေးသွားရတာပဲဘူရာမမန္တလေးကဒေါခတော်နဲ့မတွေ့ခဲ့ဘူးလားမအူကတကောင်းမကိုလှမ်းကင်အားပြုထားကဟဲ့မတွေ့ဘူးခက်သေးသေးပြန်ပြောသည်သူတို့တနေ့ကရောက်လာတယ်ဒီကနေ့အိမ်မှာသူတို့ထမင်းကျွေးဖို့ချက်ပြုတ်နေရတာနဲ့ ဆိုင်ကိုညီးဒိုလေးရွာကလာတာနဲ့အထွက်ခိုင်းထားရတယ်။မအူသည်အိမ်ဘိုးကိုလှမ်းယူတက်လိုက်ရသည်။မမအတို့ပင်မန်းလာတယ်ဟုမတ်တန်ကပြောကမအူဤနှစ်တန်ပပဖြင့်ပြောပါနဲ့အေးဟုဆိုလိုက်ပြန်သည်။မအူဤအမေပင်မန်းလာသောသမီးကြီးအားရှင်လန်းမအူဤအမေသည်ပင်မန်းလာသောသမီးကြီးအားရှင်လန်းသွားစေလိုသဖြင့်ခရီးရောက်မဆိုင်အားရဝင်းသာပြောပြလိုက်လေသည်။ညီးရဲ့ တူလေးအုပ်တီတို့ငွေရင်းပုံပြီးအကုန်ထွက်သွားပြီဒိုခါတို့ကတင်းမိုးကြီးပေါ်မှာရောင်းပေးမယ်ဆိုတာနဲ့နင်းနေပပရှုပ်ပေးလိုက်ပြီးအကုန်ယူသွားကြလေမအူသည်သူ၏ရှင်ဘက်ကိုလက်နဲ့တအားပိတ်ကကန်လိုက်သလိုမျက်လုံးမျက်စံကြီးပြူလျက်ဖျားရဲဟုကြုံးကော်လိုက်မိလေသည်လက်မတင်လေတီတီကလေးဘူရာယုံတွင်ကပ်လွေသွားလေချင်းမင်းညက်နေကပြင်းမနာကိုရောက်ယူရောက်စဉ်အတိုင်းယထာသာထွက်ခဲ့လျင် အလွဲကြီးလွင်မိမဟုတ်အထေအုပ်တီမိနိုင်သေးသည်ယခုတော့မအူမှရှင်နာလာပါ၏ဘယ်သူကိုခေါင်းတည်ပြီးလက်ရမှန်းမသိကွယ်ကွယ်ပြပြမရှိလေတော့မွေးသမီးခင်တံတားဖြစ်သူကန်ထရိုက်တာဒေါခနတ်ဝင်သလိုတုံနေသောမောက်ဦးပုံမှန်တံတန်ကိုကြည့်ကမအူရှင်၌ကြည့်နေကြသောသားမိနီယောက်မှာကြက်သေးတည်နေကြသည်အထူးသဖြင့်မောက်ဦးမျက်လုံးထဲမှာရေးရေးတောက်လာလေ၏အမေတို့လုံးလိုက်မှဖြင့်တလူကြီးပဲ နှစ်ဖက်ရထားဆင်းပြီးဒီအထည်လိုက်တွေကိုလူကျုံနဲ့မမြင့်ကြီးဆိုင်ကိုပို့ပေးရမှာဟိုမှာကတကိုက်ကိုကိုကျက်တစ်စေပေါက်နေတာသိရလားအမေရဲ့နှစ်ရာလောက်တောင်မြတ်မှာလူလာအောင်မဆောင်ဘူးတလူကြီးပဲမောက်ဦးရင်ထဲ၌တဆက်ဆက်ဖြစ်နေသည်နှစ်ထင်ကိုရောက်အောင်တက်နေသောသွေးမှာတဒိန်ဒိန်မြင်နေသည်ခေါင်းကြီးမှာပေါက်လောက်ကြီးလာလေ၏ကိုလက်တို့ကရင်ကနေလေသည်ညှိုးငယ်စွာဖြင့်အမေကပြောလေသည်တိမမသိပ
nobe, jambo go when yato, leja dolly do the dee. Shumawa magazine, a dreaded, a madiacon, every lap. I know what you do to my dish.